ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာကြီးတကုံးရွှေများရေးသားခဲ့တဲ့ဖျားလန့်မြေပိုင်ခြင်းတူးတတ်မှုဆိုတဲ့ဆုံးထောက်ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါတယ်ကဲအစီအစဉ်ဆက်လိုက်ရအောင် ဒီနေ့တည်းဦးထင်ကျော်ကကျွန်တော်ကိုစကားမရှိစကားရှာပြီးတော့ဘဲနဲ့လေကိုတင်မောင်းခမည်းလုံးနဲ့ကြောက်လုံးနဲ့တော့အတူတူလိုပဲဗျလို့ဝိမဲ့ဆုံးထောက်အလုံးဆိုတာကတော့လက်နဲ့လုပ်ရတယ်ခမည်းရဲ့ဝိတ္ထုရေးတဲ့အလုပ်ကတော့စိတ်ကူးကျင်တိုင်းစိတ်ကူးပြီးတော့စိတ်နဲ့အလုပ်ရတဲ့အလုပ်ဖြစ်တယ်ကျုပ်ပြောတာမဟုတ်ဘူးလားဗျလို့ပြောတယ်ဟုတ်တော့ဟုတ်ပါရဲ့ဗျဝိတ္ထုရေးတယ်ဆိုပေမဲ့အပေါ်ရန်ကြည့်လိုက်ရင်တော့အင်မတန်လွယ်တဲ့အလုပ်ပေါ်ကိုတင်ကျော်တို့ပဲလေအသေးချာနဲ့နဲ့နဲ့စဉ်းစားပြန်တော့လွယ်တဲ့အလုပ်မဟုတ်ဘူးဗျစိတ်ကူးရတိုင်းရှောက်ပြီးရေးရတယ်ဆိုပေမဲ့စိတ်ကူးချင်တာကရေးချင်တာရေးရတာမဟုတ်ဘူးဝိတ္ထုအသွားလားစီစဉ်ပုံမှစပြီးသူ့နေရာနဲ့သူစီရောင်ရေးဖို့လိုတယ်လို့ပြောလိုက်ပါတယ်ဦးထင်ကျော်ရဲ့မိဘများကပစ္စည်းဥစ္စာအကုန်လုံးပြုတ်သွားပြီးကုန်တယ်မျိုးရိုးဖြစ်တယ်ဆိုပေမဲ့ဦးထင်ကျော်ကတော့လူကုန်တန်တို့ရဲ့သားဆိုတဲ့မမာနမထားရှိပဲသူ့နဲ့တီကျွမ်းသူတို့ကသူ့ကိုချစ်ခင်ကြပါတယ်မမာနာမရှိဘူးလို့ပြောရပေမဲ့မဟုတ်မတရားနေရာများမှာတော့ရွေးစည်းမြတိမခံပဲတရားသဖြင့်ပြုလုပ်တတ်ပါ रे ဒါကြောင့်သူ့ရဲ့မိတ်ဆွေတငယ်ချင်းများလည်းအလုံးမဲ့ချစ်ခင်အားကိုးလျက်ရှိကြကုန်ပါ रे သူ့ရဲ့ထူးခြားမြတ်မြတ်လာတဲ့စိတ်တော်ဓာတ်တစ်ခုကတော့အသက်အရွယ်ကြီးရင်ပြီးရိုသေထိုက်တဲ့သူများကိုအရိုသေများစွာပေးလေရှိပြီးတော့အရိုသေမခံထိုက်တဲ့သူတို့ကိုသူ့ထက်အောက်တန်းကြတယ်လို့မှတ်ယူလေရှိပါ रे အချို့သူများကပတ်စံကြီးငွေချမ်းသာကြွယ်ဝပြီးအရေးချင်းပြည့်စုံတဲ့အခါမိမိထက်ဆင်းရဲတဲ့ပညာနည်းပါးသူများကိုများစွာအဖက်မတန်သလိုမျိုးနေထိုင်လေးရှိကြပေမဲ့ဦးထင်ကျော်ကတော့လူမှန်လျင်ဂုံရင်တူတူဆိုလိုတာထင်မှတ်ထားတဲ့အလျောက်မိမိထက်ကြီးငွေဥစ္စာကြွယ်ဝပြီးယာထူးဌာနန္တရကြီးသူများကိုလည်းရှေးကိုလိုနီခေတ်မှာအချို့မြန်မာလူမျိုးများလုံးလေးလှုပ်ထားရှိတဲ့ပြပြသလဲအပေါ်ရန်လောကုပြူငါလောက်ကအယိုးသေးမပြုတ်တပါဘူးအေးမှန်မှန်နဲ့မိမိနဲ့ဂုံရီတူတယ်လို့သာသဘောထားလေးရှိတာကြောင့်မြင့်မြတ်တဲ့စိတ်အတွက်ကြောင့်လဲကျွန်တော်ကဦးထင်ကျော်ကိုချစ်ခင်လေးစားမိပါရည်ဦးထင်ကျော်ရဲ့ရုပ်ရည်ကများစွာမချုံမောလာပေမဲ့လည်းသူ့ရဲ့ထင်ပေါ်တဲ့နှာတန်းစူးရှကြည့်လင်းတဲ့မျက်လုံးများကသူ့ရဲ့မျက်နှာကိုတိုးပြီးတော့ကြက်တည်ရရှိစေပါရည်တမန်တောင်းတဲ့ကိုရင်ကအစိတ်ပိုင်းတို့ကလည်းယောက်ျားပိသားတဲ့အသွေးမြင်ကိုစောင့်လျက်ရှိနေပါရည်ဦးထင်ကျော်ကပညာဘူးတုတ္တတိုးပွားရေးတို့မှသာပတ်စံကျင်းဝင်ကိုတုံးဆွဲလေးရှိပြီးပညာဘူးတုတ္တတိုးပွားရေးနဲ့ပညာနဲ့စတိုင်နဲ့စာအုပ်များမဂ္ဂဇင်းများမှာကျွန်တော်တို့ရဲ့အိမ်ခန်းထဲပြည့်နေလျက်ရှိပါသေးကျွန်တော်နဲ့ဦးထင်ကျော်တို့အတူတူနေထိုင်ခဲ့ကြတာအခါလေကြော်ကြော်များရှိပြီဖြစ်လို့သူ့ရဲ့အကြောင်းကိုအများသိစေဖို့အတွက်ဖော်ပြသင့်သလောက်ဖော်ပြခဲ့ခြင်းဖြစ်ပါသေးကျွန်တော်တို့လည်းအထက်ပါစကားများကိုပြောဆိုနေတဲ့အချိန်မှာတနေ့သောမိုးရသည့်ညနေဆောင်ဖြစ်တာကြောင့်ကျွန်တော်အလုပ်တိုင်းမှပြန်လာပြီးရနောက်မင်းနဲ့ဆက်ခါလောက်ကြမှာဦးထင်ကျော်ကအပြင်ရပြန်လာပြီးပလက်ကလထိုင်တလုံးပေါ်မှာထိုင်ကစကားပြောနေခြင်းဖြစ်ပါတယ်ဦးထင်ကျော်ကသူ့ရဲ့လက်ပတ်နာရီကိုကြည့်လိုက်ပြီး၄နာရီနဲ့မိနစ်20တောင်ရှိပြီကိုတင်မောင်းခမရရောက်နေတာက၄နာရီတော့ရောက်နေတာမဟုတ်လားလို့မေးတယ်ကျုပ်၄နာရီတော့ပြန်ရောက်နေတယ်ဆိုတာခမရဘယ်နဲ့သိတယ်လဲလို့မေးလိုက်ပါတယ်ကျွန်တော်ဆောင်းလာတဲ့ဖဲထီကအခန်းထောက်တစ်ခုမှာထောင်းလျက်ရှိပြီးမိုးရီတို့ကဖဲထီကနေတမန်တလင်းပေါ်ကိုစီးကြလျက်ရှိနေပါ रे ဦးထင်ကျော်လည်းဖဲထီးကနေစီးစက်လျက်ရှိတဲ့ရေစီးချောင်းကိုလက်ညှိုးနဲ့ထိုးပြပြီးဟိုးကရေစီးချောင်းဟာအရှိဘလောက်ရှိမယ်ထင်တယ်ကိုတင်မောင်းလို့မေးတယ်နှစ်ပေလောက်တော့ရှိလိမ့်မယ်ထင်တယ်လို့ဖြေတဲ့အခါကျုပ်ရောက်နေတာအခုမိနစ်20ရှိပြီကျုပ်ရောက်တော့မှစီးပြီးတော့ဆင်းတာဆယ်လက်မလောက်နီးနီးရှိတယ်မိနစ်20အတွင်းမှာဆယ်လက်မလောက်စီးရင်တော့လက်မ20စီးစင်းနိုင်အောင်အချိန်ဘလောက်လိုမလဲဗျာလို့မေးတယ်မိနစ်40လိုမယ်လို့ဖြေတော့အခု၄နာရီနဲ့မိနစ်40မဟုတ်လား။ gain ဒီတော့ခမားက၄နာရီတိတိလောက်မှရောက်ရမယ်လို့ပြောပါတယ်။ဟုတ်ပါပြီလေဗျာ။ဒါပြင်ငေါ်လို့မိတော့ဦးထင်ကျော်ကခမားပြန်လာတော့ကျုပ်တို့ရဲ့လမ်းထိပ်ထိရအောင်လို့ဒရထားစီးပြီးတော့ပြန်လာတယ်။ဒရထားစီးတော့လည်းပထမတန်းမှစီးခဲ့လိမ့်မယ်။ခမားစီးတဲ့အတွဲထဲမှာခမားကဒေါင်းတစ်ခုမှထိုင်ခဲ့တယ်လို့ပြောတယ်။ကျွန်တော်လည်းအံအားသက်သွားပြီးတော့ကျုပ်တရထားမှာပထမတန်းကစီးခဲ့တယ်ဆိုတာကိုခမည်းဘယ်နဲ့သိတယ်လဲလို့မေးလိုက်ပါတယ်
ဦးထင်ကျော်ကအတန်ငယ်ပြောလိုက်ပြီးဒါဘာခက်တလဲဗျမိုးရွာရင်တော့တရထားများဟာအင်မတန်လူကျက်လိရှိတယ်မဟုတ်လားဒီတော့ခမားမှလည်းငကူကလေးကလူကျက်ကျက်တတဲစီရရင်မူးတက်တဲ့ယောဂါရှိလေတော့ခမားပထမတန်းမှစီးတယ်မဟုတ်လားနောက်ပြီးခမားရဲ့ဗဒုံမအင်ဂျီအိထဲမှာထည့်ထားတဲ့တရထားလက်မှတ်ကကောင်းကောင်းကြီးတက်တည်ခံနေရပဲဗျာလို့ပြောတယ်။ဟာဒါဖြစ်ရင်တော့ခမားရဲ့စုံထောက်ပညာကဘာများခတ်တယ်လဲလို့မိလိုက်ပါလေ။ဟောဟောပြောပြန်ပြီ။ပညာဆိုတာကနက်နက်နေနေလိုက်စားမယ်ဆိုရင်တော့ခတ်တာကြီးပဲကိုတင်မောင်။စုံထောက်အတန်းဆိုတာကလည်းအပေါ်ရန်ကြည့်ရင်တော့လွယ်မလို့လို့ပဲ။လို့ပဲမဲ့စုံထောက်အလုံးဆိုတာဘယ်အရာမျိုးကိုမဆိုနက်နက်နေကြည့်ရှုပြီးတော့မှတ်သားရတယ်။စင်ချင်းစဉ်းစားရတယ်။ဘဝတုဒ္ဒရှိရမယ်။ကြားလွယ်မြင်လွယ်ရှိရမယ်ဒါပါပဲလို့ပြောတယ်နေပါဦးတွဲတောင်းဝထိုင်ပြီးတော့စီလာတယ်ဆိုတာကောဘလို့များသိလဲလို့မေးလိုက်ပါတယ်ရှင်းပြီးပြောပြတော့မှအလွယ်ကလေးပဲလို့မလုပ်နိုင်အောင်နော်ခမားဝစ်လာတဲ့လုံကြီးကဟိုးတန်းပေါ်မှာလှွားပြီးတော့တင်ထားတဲ့မန္တလေးမဟာဖလားလုံကြီးမဟုတ်လားအမိတ်လဲပါတယ်နော်အဲ့ဒီအမိတ်ပါတဲ့ဘက်ကိုလက်ဝဲဘက်ကထားပြီးတော့ခမားဝစ်နေကြမဟုတ်လားမိုးရေပတ်လို့စုံနေတဲ့နေရာကတော့လက်ရဘက်ကနော်ဒီတော့ဘာတိရတယ်လဲဆိုရင်ခမားကတွဲထဲမှာလူကျက်လို့ဓာဝနေထိုင်ပြီးတော့စီးရတယ်ဆိုတော့သိရတယ်ကိုတင်မောင်ရဲ့ကဲဓာရီထားလိုက်စမ်းပါအောင်ဗျာခမားကိုတခုပြတ်ရအောင်ပါပေါ့လေလို့ပြောကားဦးထင်ကျော်လည်းမှန်ဘလူးအောက်မှာရှိတဲ့အရာဝတ္ထုများကိုပြသတာကြောင့်ကျွန်တော်ကြည့်လိုက်တဲ့အခါအဲ့ဒီအရာများကတက္ကလက်အင်ဂျီတထဲကနေဆွဲထုတ်ထားတဲ့တက္ကလက်အမွေကလေးများကဲ့သို့အရာဝတ္ထုများကိုတွေ့မြင်ရပါတယ်ဒီဟာကိုဘာများထင်တယ်လဲကိုတင်မောင်လို့မေးပါတယ်ကျုပ်ဖြစ်တော့တက္ကလက်အင်ကြီးအစားကထွက်တဲ့အမွေးပွားကလေးလို့ထင်တာပဲလို့ဖြေလိုက်တယ်။ခမားရဲ့ထင်မြင်ချက်နဲ့ပလိတ်ထင်မြင်ချက်ကတော့ကိုက်နေရပဲပြို့။အမွေးကလေးတွေကိုတမြင်ချင်းစီအသေးချာကြည့်စမ်း။ဘာများမြင်ရတယ်လဲလို့မေးတယ်။ကျွန်တော်လည်းအသေးချာကြည့်ရှုပြီးရင်တော့အရင်ကနည်းနည်းကလေးမဲနေတာတွေ့ရတယ်လို့ဖြေလိုက်တဲ့အခါဦးထင်ကျော်လည်းဝမ်းသာအားရအမူအရာနဲ့အေးဟုတ်ပြီပြို့အမဲကလေးတွေမရှိပဲနေပါမလားဗျာ။ဒီအမွေးကတက္ကလက်အစမဟုတ်ဘူးဗျတရိတ်ဆန်တကောင်ရဲ့အမွေးပဲလူမာဖြစ်စေတရိတ်ဆန်မှာဖြစ်စေလူမာလဲသဘင်အရင်ကတရိတ်ဆန်မှာလဲသဘင်အရင်ကအနက်ကလေးရှိတယ်ဒီဟာပါလဲသီလားအမွေးမြင့်တွေပေါက်ဖို့အတွက်လူရဲ့သဘင်မွေးဖြစ်ရင်လဲသဘင်ကိုတနေ့တခြားရှည်အောင်လို့အားပေးနေတဲ့အစီပဲကိုတင်မောင်ရဲ့ဒီပြန်လဲကျုံမတရိတ်ဆန်များရဲ့အမွေးမြင့်အမျိုးမျိုးအကြောင်းကိုသိရအောင်စုံစမ်းခဲ့ဘူးလေတော့ဒီအမွေးဟာမြောက်တကောင်ရဲ့အမွေးဖြစ်ကြောင်းကိုသိရတာကိုလို့ပြောတယ်တော်တော်လေးဘုသူတာရှိပါပြီလေဗျာလို့ချီကျူးတဲ့အခါဆုံထောက်လုပ်မဲ့လူကအရာရာမှာနှံ့နှံ့ဆက်ဆက်ရှိရမယ်လို့ပြောတယ်ဒီမြောက်မွေးကဘဲမှုနဲ့များဘလို့သက်ဆိုင်တာတော့ပြောစမ်းမအောင်လို့မိလိုက်တဲ့အခါဦးထင်ကျော်ကမနေ့တုန်းကအင်စပက်တော်ကိုုံးဘူးလာပြီးတော့တိုင်မင်တဲ့ကိစ္စပေါ့ဗျာလို့ပြောတယ်ဖျားလန့်ကလူတတ်မှုဆိုတာလားလို့မိတော့အစ်စ်ပဲပေါ့နှုတ်ဝိမဲ့အကျိုးအကြောင်းကိုကောင်းကောင်းမသိသေးဘူးထင်တယ်ဒီလိုဗျအခုသေသွားတဲ့ဖះလန်းကဥရွှေခုံဆိုတဲ့သူဟာအတော့ချမ်းသာတဲ့လူကိုဗျသူ့ရဲ့အလုပ်ကမြေတွေခြံတွေလဲတွေကိုဝယ်ပြီးတော့အပေါက်ခန့်တရင်ခန့်အမျက်ရရင်ရှောင်းအလုပ်ကတော့ခက်ရေးပါပဲတဲပြီးတော့ဝင်ငွေကောင်းတဲ့အလုပ်ပေါ့ဗျအခုအခါမှာမြေဈေးတွေကလည်းတနည်းတခြားတက်လာတော့သူစားဖို့အချက်ဖြစ်လာတာပေါ့မြေပိုင်ရှင်ဥရွှေခုံဆိုရင်တော့မသိတဲ့သူခက်ရှာရှာပဲချန်ကုန်မြို့ပေါ်မှာလည်းတိုက်ပိုင်နှလုံးသုံးလုံးရှိတယ်။တမိုင်းမှာကြို့ခုံးမှာနဲ့အင်းစိန်မှာအပေါင်ခံပြီးထားတဲ့ချမ်းနေလေတွေအိမ်တွေလည်းအတော့အများတွေ။ဒီတော့သူစီမှာအိမ်လားခတွေဘာတွေတောင်းဖို့အတွက်ရုံးကိစ္စများအတွက်ဆောင်ရွက်ဖို့ဆိုပြီးတော့စည်ရီးတယောက်ငှားထားတယ်ဗျ။ဒီလူကအိမ်အောင်ထမှာအိတ်တယ်။ပြီးတော့အိမ်ပေါ်မှာတော့အခန်းထဲမှာသူ့ရဲ့မိန်းမနဲ့အစီခံတငယ်မလေးတယောက်အိတ်တယ်။အပြင်မှာတော့ဥရွှေခုံးကတယောက်ကလေးနဲ့အိတ်တာ ਉਹ ဗျအဲ့ဒီကလေးမှမှာပဲဥရွှေခုံအသက်ခံရတယ်ကိုတင်မောင်ရေးလို့ပြောတယ်။ဒံယာကဘလို့ဒံယာမျိုးလဲလို့ကျွန်တော်ကမေးတော့ဒံယာကနှစ်ဖူမှာတင်းမုံနဲ့ရိုက်ထားတဲ့ဒံယာလို့ပြောတယ်။တဲဆန်းတပြားလူကိုကောမြင်လိုက်ရသေးသလားလို့မေးတော့သူ့ရဲ့မိမကတော့မြင်လိုက်ရတယ်ဗျာလူပုံလူပန်းနဲ့လို့ပြောတယ်။ပြီးတော့အဲ့ဒီညာကအိမ်ရှိမှာဥရွှေခုံတယောက်ထဲအိတ်တယ်လို့ပြောပါတယ်။ဒါနဲ့အဲ့ဒီအိမ်ကိုခမရရောက်ပြီးပြီလားလို့ကျွန်တော်ကမေးတော့ဦးထင်ကျော်ကရောက်ခဲ့ပြီပါခင်ဗျာအလောင်းလည်းတွေ့ရပါပြီမနေ့ပြန်မှဆက်ပြီးတော့စုံထောက်ဖို့အတွက်ကြုံမရောက်ခင်အားလုံးခြေရလက်ရမပြတ်ထားဖို့အင်စပက်တော်ကိုုံးဘူးကိုလည်းမှားထားခဲ့တယ်
ကျုပ်တို့အခုမှန်ဘလူးနဲ့ကြည့်ပြီးတော့နေတဲ့အမွေတွေကတော့တည်တဲ့လူဥွှေကောင်ရဲ့ညာဘက်လက်ကလက်သေးထဲမှာညှက်ပြီးတော့ကြမ်းရိတ်ခဲ့တာပဲလို့ပြောပါတယ်သူ့ရဲ့မိမနဲ့ကောခမည်းတွေ့ပြီးပြီလားလို့မေးလိုက်တော့သူ့ရဲ့မိမနဲ့တော့မတွေ့ရသေးဘူးဗျနှုတ်ပေမဲ့သူ့ရဲ့အကြောင်းကိုထောက်လန်းစုံစမ်းသင့်တဲ့လောက်တော့ထောက်လန်းပြပါပြီဟောပြီးတော့ဥွှေကောင်တို့အိမ်ချမ်းဝါနာမှာမော်တော်ကားပိုင်းရာတစ်ခုတွေ့တယ်ပြီးတော့ဥွှေကုန်းအိတ်တဲ့အဲ့ရကောင်းရင်ပရင်းမအောင်တဲ့တဲ့မှာခလေးများကစားတဲ့ပါဇက်မှုတ်တန်ဆုံဘာကြကလေးတခုကိုလည်းတွေ့ရတဲ့ကိုင်းလေဒီယာရီစဉ်းစားနေတော့ခေါင်းရှုပ်ပါတယ်ဗျာဒီကနေ့ညမြမအဆွေကများတစ်ဖက်ဆိုမဟုတ်လားဗျ9နာရီထိုးပြီပြို့မြ мян လို့ဗျာပထမပွဲမိအောင်လို့တွားချအောင်စိုးရဲလို့ပြောတယ်နောက်တနေ့မနက်မှာတော့ဦးထင်ကျော်ကကျွန်တော်ထက်အရင်အဲ့ရကနိုးနေပြီဖြစ်လို့ကျွန်တော်ရဲ့အဲ့ရအနီးမှာမတက်ရပြီကိုတင်မောင်ထားလေဗျာဖျားလန့်ကိုလိုက်အောင်မယ်မို့လားတဲအိတ်တာကိုဗျာလို့ပြောတာကြောင့်ကျွန်တော်လဲအဲ့ရကနေကဗျာကရထားပြီးကိုလက်တန့်စင်ကဦးထင်ကျော်နဲ့အတူကော်ဖီတစ်ခွက်ကိုတောက်လျက်ရှိစဉ်အင်စပက်တော်ကိုုံဘူးလဲရောက်ရှိလာပါတယ်ဒီတော့ဦးထင်ကျော်ကဘာများထူးသေးလဲဗျကိုုံဘူးလို့မေးတော့ကိုုံဘူးကမထူးပါဘူးခမခမနဲ့ကြုံနဲ့မနေ့ကတွေ့ရတဲ့အတိုင်းမှာပဲလို့ဖြေတယ်ဥွှေကောင်ရဲ့မိမတော်ဖြင့်ခမည်းအရှင်ပြောတဲ့အတိုင်းမောက်ကူမာရီလန်ကသူ့ရဲ့အသည့်များအိမ်ကိုသွားပြီးတော့အိတ်တာပဲမဟုတ်လားအိမ်ကိုတော့တော့ခတ်ပြီးပလေးတယောက်အဆောက်ရှိပါစေနော်လို့ဦးထင်ကျော်ကပြောတော့ဟုတ်ကဲ့ထားပါတယ်ဗျာစိတ်ချပါဒါနဲ့ကိုထင်ကျော်ကဥွှေကောင်ရဲ့မိမနဲ့တွေ့ချင်သေးတယ်ဆိုလို့ပြန်မိပါတယ်တွေ့ပြရစေဗျာစကားတစ်ခွန်းနှစ်ခွန်းလောက်မေးချင်လို့ပါလို့ပြောလိုက်တယ်ဒီတော့ကိုအဘူးကကဲဒါဖြစ်ရင်လေမောက်ကူမာရီလန်ကိုပထမသွားပြီးတော့ဟိုကနေမှဖျားလန်းဘကူလှည့်သွားချဆိုရဲလို့ပြောပါတယ်ကျွန်တော်တို့သုံးဦးလဲအငှားမော်တော်ရင်ကားတစ်စီးနဲ့မောင်ကူမာရီလန်းကိုမောင်းနေပြီးဥွှေကောရဲ့မိမမသိန်းတင်နေထိုင်နေဆိုတဲ့အိမ်ကိုဆက်ရောက်ခဲ့ကြရာအဲ့ဒီအိမ်ကနှစ်ထပ်အိမ်ဖြစ်ပြီးကျွန်တော်တို့လဲမသိန်းတင်နဲ့တွေ့ဖို့အတွက်အပေါ်ထောက်တက်သွားကြပါတယ်အိမ်ရှိကမှာခေတ္တမြဆောင်ဆိုင်လျက်ရှိလေရာတခဏမြအကြမှာတော့အသက်30ခန့်ရှိပြီးရုပ်ရည်သားနာတင့်တယ်လှပတဲ့မိမတယောက်ကသပင်းများကိုကောင်းစွာမဖိနိုင်ပဲကပိုးကယိုပတ်ပြီးတော့လင်းသေးဆုံးတဲ့အတွက်ပူပင်လှတဲ့အမူအရာနဲ့မျက်ရည်များကိုအင်းကြီးလက်များနဲ့တုပ်ကအခန်းတစ်ခုထဲကနေကျွန်တော်တို့ရှိရသောမလန်းကျင်လန်းကျင်နဲ့ထွက်လာတာကိုလှမ်းမြင်လိုက်ရပါတယ်ဒီနောက်မှာတော့မသိန်းတင်ကဘာများအကြောင်းထူးပါသေးလဲအင်စပက်တော်မင်းရှင်လို့မေးတယ်ကိုအုံးမူကမထူးပါဘူးခမလို့ပေမဲ့ဟောရီယာဆောင်ထောက်ကိုထင်ကျော်ကအမားနဲ့စကားကလေးတစ်ခွန်းနှစ်ခွန်းလောက်ပြောချင်တယ်အိမ်ကိုလည်းတစ်ခါတော့သွားပြီးတော့ကြည့်ချင်သေးတယ်လို့ပြောတဲ့အခါမသိန်းတင်ကသူ့ရဲ့စကားမဆုံးခင်မှာပဲတဲပြီးတော့ဒုက္ခရှာချင်းချသေးတာကိုရှင်ဒုက္ခရောက်နေတဲ့လူကိုထပ်ပြီးတော့ဒုက္ခမပေးချင်ပါနဲ့တော့ရှင်အင်စပက်တော်မင်းကိုကျွန်မသိသလားအကုန်ပြောပြပြီးမဟုတ်လားလို့ပြောတယ်ဒီကဦးထင်ကျော်ကဝန်ရောက်ပြီးအင်စပက်တော်မင်းကိုလည်းအကုန်ပြောပြပြီးဆိုတာကျွန်တော်သိပါတယ်နှုတ်ပေမဲ့မေးချင်တာကလေးတစ်ခုနှစ်ခုလောက်ရှိလေတော့ဒီမှုမှာကျွန်တော်လဲရှင်းလင်းနိုင်လိမ့်မယ်လို့ထင်တာနဲ့လာခဲ့တာပါပဲခမားလို့ပြောလိုက်တယ်။ဒီတော့မသိန်းတင်ကမျက်နှာကိုမဲပြီးအခက်သားကလားရှင်ပျက်စီးဖို့မရလေတော့လူကိုမဲပြီးတော့တက်သွားတာကိုဘလို့ပဲခြေရခံမယုံတော့ကျမဖြစ်မိနိုင်မယ်လို့မထင်ပါဘူး။နှုတ်ပေမဲ့စွန်ထောက်ကြီးများရဲ့ညံနေဆိုရင်လို့ပြောကစကားကိုအဆုံးမသတ်ပဲဦးထင်ကျော်ရဲ့မျက်နှာကိုပြောင်လို့တဲ့အမူအရာနဲ့တစ်ချက်မြစိုက်ကြည့်လိုက်ပြီးရင်တော့ကောင်းငုံထားပါလေမေးချင်တာရှိရင်တော့မေးကြပါရှင်ကျမသိသမျှတော့ပြောပြပါမယ်လို့ပြောတယ်ဒီကဦးထင်ကျော်ကအမကမန္တလေးသူနော်ပထမကမန္တလေးမှာမေဂျာဝိုက်နဲ့ပထမအိမ်တော်ပြုပူတယ်လို့ပြောလိုက်တော့ဒါကဘာဖြစ်တလဲရှင်အမှုနဲ့ဆိုင်လို့လားလို့ပြန်မိပါတယ်သီးခတ်ပါခင်ဗျာကျွန်တော်ကဝတ္တရားရှိလို့သာမေးရပါတယ်မေးအပ်တဲ့စကားလို့တော့မဆိုလိုပါဘူးနေပါဦးမန္တလေးကလာခဲ့တော့ဘဲသင်းမောနဲ့လာခဲ့ပါတယ်ခမားလို့ပြန်မိလိုက်တယ်ဆလီတင်သင်းမောနဲ့လာခဲ့ကြောင်းဖြစ်ပါတယ်ရန်ကုန်ရောက်တော့မှဥွှေခုံနဲ့အကြောင်းပါတယ်ဆိုတော့ဥွှေခုံကလည်းမုတ်ဆိုးဖို့မလားလို့ပြန်မိတဲ့အခါမသိန်းတင်ကဟုတ်ပါတယ်လို့ဖြေတယ်တမိုင်းမှာဥွှေခုံပိုင်တဲ့ခြံတွေရှိသေးတယ်နော်လို့မေးတော့လဲရှိပါတယ်လို့ဖြေပြန်တယ်ဘိုးရီကိုကအိမ်များငှားထားတာရှိလားလို့မေးတော့ရှိတယ်လို့ထင်ကြောင်းဖြစ်ပါတယ်ထင်ုံမဲထင်တာလားအသေးချာမသိဘူးလားလို့ထမ်းပြီးတော့အသေးချာတော့မသိပါဘူးအိမ်လခတောင်းရင်အင်္ဂါစီရဲ့မောင်ထုံးကသွားပြီးတော့တောင်းတော့ဘယ်အိမ်မှာဘသူနေတယ်ဆိုတာကိုကောင်းကောင်းမသိပါဘူးလို့ဖြေတယ်
ဒီကဦးထင်ကျော်ကမသိရင်လည်းရှိပါစေတော့လေအရေးမကြီးလာပါဘူးနေပါဦးအမားတို့ရဲ့အိမ်မှာစေရေးလုပ်တဲ့မောင်ထုံးနဲ့မနေတော့ကတွေ့လို့မေးကြည့်တော့ဦးရွှေကုံသေးတဲ့ညမှာသူ့ရဲ့စိတ်အထင်အိမ်ပေါ်ကအမားကလန်ပြီးတော့မအောင်ခင်ကလေးမှာအိမ်ရှိရနေပြီးတော့ခလေးများကစားတဲ့ပါဇက်မှုတ်တန်ဆုံဘာကြကလေးမှုတ်တန်လို့လို့ကြားရတယ်လို့ပြောတယ်အမားရောမကြားရဘူးလားလို့မေးလိုက်တော့မသိတဲ့ကမောင်ထုံးဆိုတဲ့အကောင်ဟာယူပပေါ့အကောင်ပါရှင်ကျမဖြင့်သူပြောတာကိုမယုံပါဘူးလို့ပြန်ဖြေတယ်။ဒီတော့ဦးထင်ကျော်ကဟုတ်ပါရဲ့ဒီမောင်ထုံးဆိုတဲ့လူကတော့မျက်နှာယူအယောက်ကလည်းစိုးသေးရဲ့အညာသားနဲ့တူပါတယ်လို့ပြောတော့မသိတဲ့လဲအတန်ငယ်ပြုံးပြီးကျမဖြင့်ဒီလူနဲ့နည်းနည်းမှမျက်နှာကြောမတက်ပါဘူးရှင်သူ့ရဲ့မျက်နှာကိုကြည့်ရတာကြောက်ကြောရေပတ်ထားသလိုပါပဲခိုင်းလေသူ့ရဲ့အကြောင်းပြောနေလို့ကိစ္စတုံးကြမှာမဟုတ်ဘူးအလောင်းရောစေယုံကပြန်ပြီးတော့ယူဖို့စီမံချပြီးပါပြီလားလို့မေးတယ်ဒီကအင်စပက်တော်ကိုုံမှုကဒီကနေ့မနက်ပဲရောက်စီရပါမယ်ခင်ဗျာဒီအရီကကျွန်တော်တို့ရဲ့တာဝန်မှာလို့ဖြေတယ်မသိတဲ့ကကောင်းပါလေရဲ့အတူပါကိစ္စကိုလည်းချီပြီးတော့စီမံမှုရှိသေးတယ်ကျမဖြင့်တယောက်တည်းဝိုင်းဝိုင်းလင်နေတော့တာပါပဲရှင်ဒီတော့အင်စပက်တော်မင်းများရောဟောရီယာဆုံးထောက်ကြီးရောကြိရှုပြီးတော့တက်နိုင်သမျှကူညီကြပါအောင်ဆိုတဲ့စကားကိုအလွန်အမူအရာပါလာတဲ့မျက်နှာနဲ့ပြောလိုက်ရာဦးထင်ကျော်လည်းစေပြင်းလက်ကြီးကိုသာခဲလျက်တစုံတရာနဲ့နဲစွာတွေးတောနေတဲ့လက္ခဏာနဲ့ရှိနေပါ रे ကျွန်တော်ကတော့စာရေးဆရာဖြစ်တဲ့အတိုင်းမသိန်းတင်ရဲ့အမူအရာများမှာတနာစွဲကောင်းတီထက်ချစ်ခင်နှစ်သက်ဖွယ်ကောင်းခြင်းကပုံမနေတဲ့အကြောင်းကိုသာစဉ်းစားနေမိပါ रे ဒီနောက်ကျွန်တော်တို့လည်းမသိန်းတင်ကိုနှုတ်ဆက်ပြီးတော့မော်တော်ကားကိုဖျားလန့်သူမောင်းနေခဲ့လေရာမော်တော်ကားပေါ်မှာအင်စပက်တော်ဦးအောင်မှုကဘယ်နဲ့လဲဦးထင်ကျော်ခမရဲ့မိကုန်တွေကဒီမှုနဲ့ဆိုင်လိုလားဗျာလို့မေးတယ်။ဒီတော့ဦးထင်ကျော်ကဆိုင်နဲ့မဆိုင်ဘူးဆိုတာနောက်တော့ကြုံရှင်းပြပါမယ်လို့ပြောပြီးအိတ်ထဲကသတင်းစာစက်ကူတစ်ခုနဲ့အသေးချာပတ်ထားတဲ့နှလမခန့်ရှိတဲ့ဆေးပြလိုက်တော်တစ်ခုကိုထုတ်ပြီးကိုုံးဘူးဒီကဘာဆေးလိုက်မျိုးလဲလို့မေးပါတယ်။ဒီတော့ကိုုံးဘူးကကျုပ်တို့ရဲ့မြမပြီဖြစ်ဆေးပြလိုက်မျိုးတော့မဟုတ်ဘူးလို့ပြောတယ်။ဒီတော့ဦးထင်ကျော်ကဘယ်ရဟောရမလဲဗျအိန္ဒိယပြည်မှာလုပ်တဲ့စစ်လိပ်ပေါ့အ ਨੇ စုံတော့တလိပ်ကိုတမတ်လောက်တန်းနေစစ်လိပ်ဖေးမှာကိုက်ပြီးတော့ထားလိုက်တာပြတ်ထွက်မတတ်ပေအတော့တော့အစင်းစားကြည့်တဲ့အကောင်ပညာလဲရှိတယ်လို့ပြောတယ်ဒီနောက်တဲလဲစင်းစားတဲ့သူတယောက်ပဲလို့ပြောကအချားထုတ်တထုတ်ကိုအိတ်ထဲကထုတ်လိုက်ပြီးတန်းစုံဘာကြကလေးတစ်ခုကိုပြကဓာဟုတ်ကြီးစံပြို့ဘလောက်ပေးရမယ်ထင်တယ်လို့မေးပြန်ပါတယ်ကလေးကစားတာထင်ပါရဲ့ဗျာခမရလည်းအိမ်ဝင်ထဲမှာတွေ့သမျှအိတ်ထဲကောက်ပြီးတော့ထဲတော်တာပဲအနီးနားမှာခလေးများကစားတာနဲ့ကြံနေရတာထင်ပါဗျာလို့ပြောတော့ဦးထင်ကျော်ကဘယ်ဟုတ်ရမလဲဗျဒီတန်ဆုံဘာသာမျိုးက9ချက်8ချက်ထက်ရှော့လို့မရဘူးကဲတဆိတ်လောက်မှုတ်ကြည့်စမ်းပါဗျာလို့ပြောတော့ဦးဝုံမှုကရီမောပြီးမလုပ်ပါနဲ့ဗျာလို့ပြောတယ်မဟုတ်ပါဘူးဗျမှုတ်တာမှုတ်စမ်းပါဒီတစ်ချက်မမှုတ်ချင်တော့မှနည်းနည်းလောက်စမ်းကြည့်တာပေါ့လို့ပြောတယ်ဒီကဦးအောင်မှုကဘာကြောင်အနှဲငယ်မှုတ်ပြီးရဲ့နောက်မှုတ်လို့မရဘူးပြို့အတန်တဲပြီးတော့ကြောင်နေတယ်လို့ပြောတယ်။ကြောင်မတော်ကောဗျာအင်္ဂလိပ်တခြင်းမှုတ်တယ်ဟာပဲဗျ။အဲကိုတင်မောင်လည်းဘာကြာကလေးကိုတစ်စိတ်လောက်နန်းကြည့်စမ်းဗျာလို့ပြောတာကြောင့်ကျွန်တော်တို့လည်းနန်းကြည့်လေရာတန်ဆုံဘာကြာကလေးကအယံနံကဲ့သို့ချိုးတဲ့အနံတမျိုးထွက်နေကြောင်းတွေ့ရပါတယ်။ဒီကြောင်ပြောတဲ့အခါဦးထင်ကျော်ကစေပြက်လိုက်တို့ကိုကျွန်တော်တို့ကိုတဖန်ပေးပြီးတော့အနံခံပြန်ရာစလိနဲ့တန်ဆုံဘာကြာကလေးရထွက်တဲ့အနံ့တို့မှာအတူတူပဲဖြစ်ကြောင်းကိုတွေ့ရတာနဲ့အနံ့တူနေကြောင်းပြန်ပြောရပါတယ်ဒီတော့မှဦးထင်ကျော်ကမတူပဲနေပါမလားဗျာကိုတင်မောင်ရဲ့တန်ဆုံဘာကြာကိုမှုတ်တဲ့အကောင်တောက်တဲ့စလိပဲဗျကျုပ်သိချင်တာကတော့ဒါပါပဲဗျာအလိုပြောရင်းဆိုရင်လည်းရောက်လာပြီဗျရှေ့ရချမ်းကဦးရွှေကုန်းတို့ရဲ့အိမ်မဲမဟုတ်လားလို့ပြောတယ်ဦးရွှေကုန်းနေတဲ့အိမ်ကတိုက်ခိုက်အိမ်တစ်လုံးဖြစ်လေရာဝင်းချိုင်ရဲ့အတွင်းဘက်မှာရောင်စုံပွင့်လျက်ရှိတဲ့ပန်းများကိုသူ့နေရာနဲ့သူစနစ်တကျစိုက်ပျိုးထားကြောင်းတွေ့ရပါတယ်။ချမ်းဝါမှာတော့လက်ဝဲနဲ့လက်ရာဘက်မှာမော်တော်ကားများဝင်မှုအတွက်အထွက်လန်းနဲ့အဝင်လန်းခွဲခြားထားတာကြောင့်ကျွန်တော်တို့ရဲ့ကားလဲခြံတွင်းသို့ရောက်ဝင်ခဲ့ပြီးအိမ်ရှိမှာကားကိုရက်ကားအိမ်ပေါ်တက်ခဲ့ကြပါတယ်။အပေါ်ထပ်တကားဝါမှာပလိတ်သားတယောက်ထိုင်ဆောင်နေတာကိုတွေ့ရတာကြောင့်အဲ့ဒီပလိတ်သားကဦးအောင်ဘူးနဲ့ဦးထင်ကျော်တို့ကိုအယိုသေးပေးပြီးအောက်ထပ်ကိုဆင်းသွားပါတယ်။အင်စပက်တော်ဦးအောင်မူလဲအိတ်ထဲကတော်တချောင်းထုတ်ပြီးရနောက်တကားကိုဖွေပါရီ
အိမ်တွင်းထဲကိုရောက်တဲ့အခါဦးထင်ကျော်ကအပေါ်အိမ်ကြီးများကိုချုပ်ပြီးတခိုးလုံးပူနဲ့ဖောက်တယ်ဆိုတဲ့တကားအောက်မှာမှန်ဘလူးနဲ့ကြီးစုလျက်ရှိပါတယ်။အင်စပက်တော်ဦးအောင်ပူကတော့ဦးထင်ကျော်ပြုလုပ်တာကိုခေါင်းခါပြီးတော့မိမိတယောက်တည်းပြောသလိုမျိုးတခိုးဖောက်တဲ့လုံပူပေါက်ပါဗျာကြည့်စရာရှိမှမထင်ပါဘူးကျုပ်လည်းကြည့်ပြီးပါပြီလို့ပြောဆိုလျက်ရှိပါတယ်ကျွန်တော်လည်းအခန်းရဲ့အခြေအနေကိုကြည့်လျက်ရှိရာအင်းရှိအေကံမှာခေါင်းရင်ပတ်ခံမှာတော့ဥွှေကုံအိတ်တဲ့တယောက်အိတ်ကလေးကသွေးများပေးလျက်ရှိတဲ့ခေါင်းအုံးများအဲ့ရခင်များနဲ့ဦးအောင်ပူရဲ့အမိန်အတိုင်းမပြောင်းမရွှေ့ရသေးပဲရှိနေပါတယ်ကလေးရဲ့ခေါင်းရင်ဘက်မှာလည်းတန်တိုင်များစိုက်လျက်ရှိတဲ့ပရင်းပေါက်တစ်ခုကအရင်တော့အတိုင်းပွင့်နေပြီးခေါင်းရင်ဘက်ကနေလေများတဟူးဟူးတိုက်ခတ်လျက်ရှိပါတယ်လုံပူနဲ့ဖောက်ပြီးတော့တခိုးဝင်နေဆိုတဲ့တကားကချိန်ရင်ဘက်ကနေအိမ်ရှိလေကောင်းကိုဆင်းတဲ့တကားဖြစ်ပြီးအတွင်းဘက်မှာတော့အနီရောင်သင်းမောဆေးတုပ်ထားပါတယ်ဒါအပြင်တကားရဲ့လက်ဝဲဘက်တောက်မှာအိမ်ရှိခန်းကအမိုက်တရိုက်နဲ့ဖုံများကိုစုပုံထားတဲ့အမိုက်ပုံကလေးတစ်ပုံရှိပါတယ်အမိုက်ပုံမှာမြက်တမြက်စီတချောင်းထောင်းလျက်ရှိလေရာဦးထင်ကျော်လည်းအမိုက်ပုံထဲမှာတစုံတရာကိုရှာဖွေရင်းနဲ့မိမိထင်မြင်တဲ့အတိုင်းတစုံတရာကိုတွေ့ရတဲ့အိတ်ထဲကိုထည့်ထားလိုက်ပြီးရင်နောက်ကဲကိုုံမှုနဲ့ကိုတင်မောင်တို့တစ်စိတ်လောက်လာကြစမ်းများဟောရီယာတကားမှာရှိတဲ့လုံပူရအောက်ကတွေ့ရတဲ့အမှုတ်ကလေးတွေပြမှန်ဘလူးနဲ့အသေးချာကြည့်ကြစမ်းမျိုးလွှတ်စာမှုတ်ကလေးတွေမဟုတ်လားလို့မေးတော့ကျွန်တော်ကလည်းဟုတ်တယ်လို့ဖြေလိုက်ပါ रे ဒီတော့ဦးထင်ကျော်ကဓမြစည်းနဲ့လှည့်ပြီးတော့တကားကခြေချော်ကလေးနဲ့ချမ်းချားထဲမှာဝင်ပြီးကက်ကြံရစ်ခဲ့တဲ့လွှတ်စာအမှုတ်ကလေးတွေပြတဲပြီးတော့တောတဲ့တခုပဲလွှတ်စာမှုတ်တော့မှမချမ်းရအောင်လို့ဓမြစည်းနဲ့လှည့်ပြီးအမိုက်ပုံမှာစုခဲ့သေးတယ်။အံဩစရာကောင်းတဗျာ။ပြီးတော့ကိုုံပူတစ်ခုလောက်စဉ်းစားကြည့်စမ်းတကားပြန်နေလုံပူနဲ့ဖောက်မယ်ဆိုရင်အပြင်ဘက်ကဖနှက်ချော်မှာလွှတ်စာမှုတ်တွေများများတွေ့ရမယ်မဟုတ်လားလို့ပြောတယ်။ဦးအောင်ပူကလည်းဟုတ်ပါပြီလေဗျာဒီချက်တွေကိုကျွန်တော်ဖြင့်တတိမထားမိခဲ့ဘူးလို့ဖြေတယ်။ဒါဖြင့်ကိုုံမူကျုပ်တခုလောက်စီမံခြင်းနဲ့ဗျာ။စီမံဆိုတော့ဒီစာလေးတစ်ချောင်းကိုလက်မှတ်ထိုးပြီးတော့မသိန်းတင်စီကိုလူတစ်ယောက်လှုပ်ပြီးတော့အပေးခိုင်းစမ်းဗျာလို့ပြောပြီးရနောက်ဦးထင်ကျော်လည်းစက်ကူတစ်ချောင်းပေါ်မှာအောက်ပါတိုင်းရေးသားပါရီ။ဦးရွှေခုံရဲ့အလောင်းကိုလက်ဖြတ်မှအိမ်သို့ပို့ရန်ဆရာဝန်ကြီးကပြောတာကြောင့်ယနေ့သီးခတ်မှာလို့ပါရှိပါရီ။ဒီတော့ဦးအောင်မူကဘာများလှုပ်မလို့လဲလို့မေးတဲ့အခါဦးထင်ကျော်ကခမရတို့ကိုဒီကနေ့ညအစမ်းတစ်ခုလောက်ပြချင်လို့ပေါ့လို့ပြောတယ်ဒီတော့ဦးအောင်ဘူးကအလောင်းကိုမပူသေးပဲထားဖို့ကတော့ကျွန်တော်တို့မှနည်းနည်းတာဝန်လေးရတယ်နေလို့ပဲအခောင်းလေးသွင်းပြီပဲအေးလေးခမရမပို့ချင်သေးရင်လဲကြုတ်ကြည့်ပြီးတော့စီမံရသေးတာပေါ့လို့ဖြေပါတယ်ဒီခါဦးထင်ကျော်ကကျေးဇူးပါပဲဗျာညကြရင်တော့ဒီတသက်မှာခမရတို့မမြင်ဘူးတဲ့ဟာကိုမြင်ရပါစေမယ်အခုတော့အခွင့်ပြုပါအောင်ဆယ်နာရီတောင်ထိုးနေပြီ။ကဲကိုတင်ပါဦး။ပြန်လိုက်ကြအောင်ဆိုလို့ပြောပါရီ။အိမ်ကိုရောက်တဲ့အခါကျွန်တော်လည်းအဝတ်အစားများလဲလှယ်ပြီးရင်တော့အလုပ်တိုက်ကိုထွက်ခဲ့ရာဦးထင်ကျော်ကစည်းတံကိုခဲပြီးပလက်ကလထိုင်တစ်လုံးပေါ်မှာစဉ်းစားလျက်ကြံရိတ်ခဲ့ပါရီ။ကျွန်တော်ကတော့လန်ချားတစ်စီးကိုခေါ်ပြီးရင်တော့လန်ချားပေါ်မှာထိုင်ကလူတက်မှုအကြောင်းနဲ့ပတ်သက်ပြီးဦးရွှေကုံကဘသူ့ရဲ့လက်ချက်နဲ့သေးတာလဲ။ဘူကရော်မသိတဲ့ကအမှုမများပါဝင်နေမလားအကယ်၍ပါဝင်ခဲ့ရင်လည်းပစ္စည်းဥစ္စာချမ်းသာပါလျက်မိမိရဲ့လင်းရောက်ကြောက်တတ်ဖို့အဘဲကြောင့်ကြံစည်ပါသလဲဒါအပြင်အိမ်ရှိမှမော်တော်ကားဖိန်းရာတစ်ခုနဲ့သူ့ရဲ့အနီးမှာတန်ဆုံဘာကြာကလေးတစ်ခုကိုတွေ့မြင်ရခြင်းကဘာအဓိပ္ပာယ်များရှိလဲတခိုးတစ်ယောက်ကကြကြံရိတ်ခဲ့ရင်လည်းတန်ဆုံဘာကြာကိုအဘဲကြောင့်ပေါ့ပေါ့ချာချာယူလာရသလဲဆိုပြီးတော့တွေးနေပါ रे ဦးရွှေကုံကအလုံးမဲ့စိတ်သွောထားကောင်းသူတစ်ယောက်ဖြစ်တာကြောင့်ဒီလိုမျိုးရက်ဆက်စွာအသက်ဖြတ်ခံရခြင်းကထူးဆန်းလာပါ रे ဒါအပြင်ဦးရွှေခွန်ရဲ့လက်သေးများကြားထဲမှာတွေ့ရတယ်ဆိုတဲ့တက်ကလက်အမွေနဲ့တူတဲ့အရာကလေးများကတက်ကလက်အစာမဟုတ်ဘဲမြောက်တကောင်ရဲ့အမွေဖြစ်ကြောင်းကိုဦးထင်ကျော်ပြောလို့သိရပါ रे ဒီအကြောင်းများကိုစဉ်းစားလိုက်တဲ့အခါတစ်ခုနဲ့တစ်ခုအဆက်အဆက်မရှိသလိုမျိုးဘယ်နေရာကစပြီးတော့ဘယ်နေရာမှာဆုံးကြောင်းလမ်းစာကိုကျွန်တော်စဉ်းစားလို့မရခဲ့ပါဘူးညနေ၄နာရီထိုးလို့အလောက်ကနေဆင်းခဲ့ပြီးရနောက်အိမ်ကိုရောက်တဲ့အခါအိမ်ရှိကမှာအရံမောင်းထွားကြိုက်လာပြီးတော့မျက်နှာမှာမုတ်စိတ်မွေပတိုင်းမွေတို့နဲ့ထူထပ်စွာပေါရောက်လျက်ရှိတဲ့ပန်ချပီလူမျိုးနဲ့တရံတူတဲ့ကလာကြီးတယောက်ဟာကလထိုင်ပေါ်မှာဦးထင်ကျော်ကိုစောင့်ဆိုင်းနေတဲ့ဟန်နဲ့ထိုင်နေတာလက်မြင်လိုက်ရပါတယ်။ကျွန်တော်လည်းအပေါ်အင်ဂျီနဲ့ခေါင်းပေါင်းများကိုချုပ်ပြီးအင်ဂျီချိန်မှာတင်းနေရရှိတဲ့ရာကလာကြီးကကျွန်တော့်ကိုအယုတ်သိပေးပြီးဆောင်းထားဦးထင်ကျော်ရှိပါလိမ့်သလားဆိုပြီးတော့အ
ိန္ဒိယဘာသာနဲ့မေးမြန်းတဲ့အခါကျွန်တော်လည်းအခန်းတွင်းမှာရှိနေမယ်လို့ထင်ကြောင်းခေတ္တဆောင်ဆိုင်မှုအတွက်အကြောင်းများပြောပြီးတဲ့နောက်အခန်းတွင်းကိုဝင်ကားဦးထင်ကျော်ကိုရှာဖွေလျက်ရှိစင်မှာပဲအပြင်ကနေပြီးတော့ကိုတင်မောင်ကြီးစေပြင်းလက်ကလေးများတစ်စိတ်လောက်ပြေးပါအောင်ဗျာကတွင်းချင်လုံးလိုပါဆိုပြီးတော့ဦးထင်ကျော်ပြောတဲ့အတန်ကြားရတာကြောင့်အပြင်ကိုပြန်ထွက်ခဲ့တော့မုတ်စိတ်မွေးများကိုတက်လျက်ရှိတဲ့ပန်ချပီကလာယူတာတွေ့ရပါတယ်ကလာကြီးလည်းဦးကောင်းပေါ်မှာပတ်ရထားတဲ့ကောင်းပေါင်းကြီးကိုချွတ်ချလိုက်ပြီးနှကမ်းမွေးနဲ့မုတ်စိတ်မွေးများကိုအလင်းမြန်ဖြုတ်ချလိုက်ရာကလာကြီးကတခြားလူမဟုတ်ပဲဦးထင်ကျော်ဖြစ်နေပါတယ်ဟာခမည်းရဲ့ရုပ်ဖြတ်ပုံကဖြင့်တက်ရက်ပါပြီရဲ့ဗျာရုပ်ကိုမပြောနဲ့အတန်အိုတော်ပြောင်းနေတဲ့လူပါပဲလို့ကြီးမွန်တော့ဦးထင်ကျော်ကမတက်နိုင်ဘူးဗျို့အရေးကြုံတော့လောက်ရတော့တာပဲကလာကြောင်သိချင်တော့ကလာရောင်ဆောင်ပြီးစုံစမ်းရတယ်လို့ပြောပါတယ်ဘယ်ရကလာလဲဗျာလို့မေးတော့ဦးထင်ကျော်ကရီမောပြီးမြောက်ပွဲပြတယ်ကလာပေါ့။ဩဒါနဲ့စကားမဆက်ဗျာ။ခမရောက်တခုပြောရအောင်မေး။ဦးရွှေခွန်ရဲ့မိမဘိုးကတော်ကျမသိတင်အဖြစ်တဲပြီးတော့ကြာဆန်းတဲ့မိမတယောက်ဗျာလို့ပြောတယ်။ဒါကဘာဖြစ်တလဲလို့မေးတော့ဘာဖြစ်ရမလဲ။ကျုပ်တို့အခုဒုက္ခခံနေရတာသူ့အတွက်ပေါ့။ဩမိမမိမမိမဖြတ်တော့ပြည့်ပြတ်တယ်ဆိုမဟုတ်လား။ဒီဟာတွေကိုစဉ်းစားမိလေလေကျုပ်ဖြင့်မိမယူဖို့အတွက်စိတ်ပြက်လေးလေးပဲလို့ပြောပါရည်။ဒါဖြင့်လဲလူပြိုကြီးဘွားနဲ့အကျိုးထုတ်တော့မယ်ဆိုတာပေါ့လေလို့မိတော့ဟဲဒီလိုလဲဘယ်ဟုတ်မလဲဗျာပုထုဇဉ်တွေပဲကိုတင်မောင်ရဲ့တနေ့မတွေ့တနေ့တွေ့ဆိုသလိုဘယ်ပြောတတ်ပါအောင်မလဲ။ဩဒါနဲ့ခမရကိုကြုံမင်းကုန်းထောက်ရအောင်မေးခမရလဲစဉ်းစားစဉ်းကျင်တတ်တဲ့ဉာဏ်ပညာနဲ့အတော့ပြည့်စုံတဲ့လူတစ်ယောက်ပဲ။ဒီတော့ခမရရဲ့ထင်မြင်ချက်ဟာကျုပ်ရဲ့ထင်မြင်ချက်နဲ့ကိုင်းမကိုင်းသိရအောင်လို့ကိုင်းများမသိန်းတေလိုမျိုးမိမတယောက်ကသင်းမောနဲ့ဖြစ်စေမိရထားနဲ့ဖြစ်စေခရီးသွားတဲ့အခါမှာဘယ်တန်းသွားမလဲလို့မေးပါတယ်ဒုတိယတန်းနဲ့ပထမတန်းတစ်ခုခုပေါ့ဗျာလို့ဖြေတော့မှန်လိုက်လीဗျာဒါဖြစ်ရင်တော့မသိန်းတေဟာဘိုးကတော်ကြလဲဖြစ်ပြန်ရုပ်ကလည်းချော်ပြန်ဓနာကလည်းပေါ်ပြန်ကြာလဲဆန်ပြန်ဆိုတော့သင်းမောမှာပထမတန်းဒုတိယတန်းကခရီးသည်တွေနဲ့ခရီးသွားရင်ဘယ်လူမျိုးနဲ့အတီကျွမ်းဖြစ်မလဲလို့မေးပါတယ်အတူတူတခန်းနဲ့စီးတဲ့ခရီးသည်တွေရာဖြစ်စေတင်းမောကပ္ပတိန်နဲ့ဖြစ်စေမာလိန်မှုနဲ့ဖြစ်စေလို့ပြောတော့ဦးထင်ကျော်ကတော်ပါပြီဗျာတော်ပါပြီလို့ပြောတယ်။ဩပြီးတော့တခုမေးရအောင်မေကျုပ်တို့ဗမာလူမျိုးများဟာမြောက်ကိုအိမ်မှာအလှမွေးရဲလို့သိပြီးတော့မရှိလာဘူးမဟုတ်လား။ဒီတရိတ်ဆန်အောင်မွေးရင်အိမ်ချက်တည်းမရှိဘူးဆိုပြီးတော့မွေးလေမွေးထားမရှိကြဘူး။ဘူများကတော့မွေးလေမွေးထားရှိကြတယ်ဗျ။ကဲကဲအတော်ကလေးတော့အဆက်ရသွားပါပြီ။ထမင်းစားလိုက်ကြအောင်ဆိုလို့ပြောရင်ကျွန်တော်လည်းဦးထင်ကျော်နဲ့အတူထမင်းစားတော့ပြီးရတော့ပလက်ကလထိုင်တလုံးပေါ်မှာပြစ်လဲပြီးဆေးပြင်းလေးတစ်လိပ်ကိုအာပတရတောက်ရှူလျက်ရှိပါရင်ဦးထင်ကျော်ကတော့ဆေးတံကိုဆေးတဆုံများထဲတောက်ပြီးရတော့စပွဲပေါ်ကိုပြစ်တင်လိုက်ပြီးအိတ်ထဲကနေပါးစပ်မှုတ်တဲ့တန်ဆုံပါချာကလေးတစ်ခုကိုထုတ်ကာအင်္ဂလိပ်သင်းတစ်ပုဒ်ကိုစမ်းသပ်မှုတ်လျက်ရှိပါရင်ဦးထင်ကျော်ရဲ့တန်ဆုံပါချာကလေးကအတော်လေးနားထောင်လို့ကောင်းတာကြောင့်ကျွန်တော်လည်းတဖြည်းဖြည်းအင်ငိုက်လာပြီးအိပ်ပျော်မယ်ပြူရတဲ့တပြိုင်နဲ့ဟေးကိုတင်မောင်ထားတော့ဗျာကိုုံးဘူးရောက်လာပြီဗျခမရတို့ကိုဒီကလေးညအထူးဆန်းပြမယ်လို့ကြုတ်ကတိရှိတယ်မဟုတ်လားအဝေးစားသွားလဲချေဗျာလို့ပြောပါတယ်ဒီချိန်မှာအပြင်ဘက်မှာတော့မိုးကလေးကလည်းတစိမ့်စိမ့်ရွာနေရကြောင့်ကျွန်တော်လည်းကိုရင်းကြီးနဲ့လဲစီမဗလာကိုဝစ်ခဲ့ပြီးအခန်းပြင်ကိုထွက်ခဲ့ပါတယ်ဦးထင်ကျော်ကလည်းဝုန်းဝုန်းနဲ့မြောင်များပြစားတဲ့ပန်ချပီကလာကြီးတယောက်ကဲ့သို့ဝစ်ဆင်ထားပြီးအထောက်ကြီးတစ်ထုပ်ကိုလွှဲလို့ထားပါရီဒီနောက်ကျွန်တော်တို့သုံးဦးသားလည်း၈နာရီခန့်မှာမော်တော်ကားတစ်စီးကိုငှားပြီးတော့ထွက်ခဲ့ကြပါရီဖရားလန်းကိုရောက်တော့ဦးထင်ကျော်လည်းကျွန်တော်တို့ကိုလမ်းတစ်ပေတစ်ပင်ရိတ်မှာထားခဲ့ပြီးမော်တော်ကားနဲ့ထွက်ခေါက်သွားပါရီကျွန်တော်တို့လည်းတစ်ပင်အောက်အမောင်ရိတ်မှာတနာရီခန့်မြစောင့်ဆိုင်နေခဲ့ကြရာဒီအချိန်မှာမိုးကလေးကတဖွဲဖွဲရွာနေတာတကြောင်ပဝင်းကြီးရအိမ်များကလည်းအတန်ငယ်လှမ်းပြီးတော့နိုင်ငံခြားသားအိမ်များဖြစ်တာတကြောင်ညာလည်းအတော်လေးနားလာပြီးဖြစ်တာကြောင့်တကြောင်တဖြည်းဖြည်းတိတ်ဆိတ်လာပါ रे ဒီလိုမျိုးစိတ်အားထက်သန်စွာစောင့်ဆိုင်လျက်ရှိကြစင်ပါပဲမော်တော်ကားတစ်စီးကတောင်ပတ်လမ်းကွေးကနေချုံဝင်လာပြီးမီးရောင်ကိုကျွန်တော်တို့ရှိရာသို့တက်တဲကြီးထိုးတာပါ रे ဒီနောက်တော့ကားမီးကိုညှိလိုက်ပြီးကျွန်တော်တို့ရဲ့အနီးမှာရပ်ပါ रे မော်တော်ကားရပ်တာနဲ့တပြိုင်နက်ဦးထင်ကျော်လည်းကားပေါ်ကနေလျင်မြန်စွာခုံဆင်းလာပြီးတဲ့နောက်ငါးနှစ်သားကလေးအရွယ်ခန့်ရှိတဲ့မြောက်ကြီးတစ်ကောင်ကိုတန်ကျိုးနဲ့ချီတောင်ကခေါ်လာကြောင်းတန်တော်တွေ့ရှိရပါတယ်။ကားမောင်းသမားကတော့
တစ်ပင်အောက်ကနေပဲစောင့်ဆိုင်းမှုအတွက်မှာထားခဲ့ပြီးကျွန်တော်တို့လည်းဥရွှေခွန်ရဲ့ channel တို့ဖြင်းချင်းစွာဝင်ခဲ့ကြပါသည်တကားအဖွင့်ကအိမ်ပေါ်တက်ခဲ့ကြပြီးတဲ့နောက်ကျွန်တော်တို့လည်းဓာမီခလုတ်များအဖွင့်ကအခန်းရဲ့အခြေအနေကိုကြည့်ရှုတော့အိမ်တွင်းဝတ္ထုပစ္စည်းများမှာရခင်ရတွေ့မြင်ခဲ့တဲ့အတိုင်းခြေရာလက်ရာပြန်ရှိနေတာတွေ့ရပါတယ်။ဦးထင်ကျော်လည်းစိတ်ကြည်နတ်တဲ့ဟန်နဲ့ပြင်ဆင်စရာရှိတာကိုပြင်ဆင်လျက်ရှိပါတယ်။ဒီနောက်အိမ်ကနေလွှဲခဲ့တဲ့အထုပ်ကြီးကိုပြေးလိုက်ရာအထုပ်ထဲမှာပါတဲ့အရာများကတော့လုံချီတစ်ထည်၊ရှာရင်းကြီးအစုပ်တစ်ထည်နဲ့ဖျားပွဲတော်များမှရောင်းလေးရှိတဲ့လူရဲမျက်ခွန်းနဲ့တူတဲ့မျက်နှာဖုံးတစ်ခုလက်ရိုက်တင်ပုံငယ်တစ်ခုဖြစ်ပါတယ်။ဒီနောက်ဦးထင်ကျော်ကဥရွှေကုန်းအိတ်တဲ့တယောက်အိတ်တန်ကလေးပေါ်မှာလူတယောက်အိတ်နေတယ်လို့မျိုးဆောင်းမြောက်အလျားလိုက်ထားပြီးအင်ဂျင်နဲ့လုံချီများကိုသူ့နေရာနဲ့သူထားပြီးတော့ဦးကောင်းတက်တဲ့မျက်နှာနေရာမှာမျက်နှာဖုံးအော်လိုက်လေရာတကယ်ပဲလူတယောက်အိတ်နေတယ်လို့မျိုးထင်မှတ်နေရပါတယ်အလုံးတိတ်ဆိတ်တဲ့ညအချိန်လေးဖြစ်ပြန်လူသက်မှုဖြစ်ပွားတဲ့အိမ်ပေါ်မှာလည်းလူတွေတွေ့ရာတန်ကလေးပေါ်မှာတက်ဆင်ထားတဲ့အရာများကလည်းလူရဲ့အလောင်းနဲ့အလွန်တူပြန်ဖြစ်ရတာကြောင့်ကျွန်တော်မှချက်သိမ်းတစ်ဖြန်းဖြန်းထားနေပြီးကြောက်မက်ဖွယ်ကောင်းတဲ့အလုပ်ကိစ္စအမြန်ဆုံးပြီးမြောက်စေဖို့သာဆူတောင်းနေမိပါ रे ဒီနောက်ကျွန်တော်နဲ့ကိုုံဘူးတို့ကိုအိမ်ပေါ်ကနေစောင့်ကြည့်နေဖို့အတွက်မှာခဲ့ပြီးဦးထင်ကျော်ကတော့ခုံပေါက်ပြီးတော့ဆော့လျက်ရှိတဲ့မြောင်ကြီးကိုကျိုးနယ်ဆွဲကာအောက်ထပ်ကိုခေါ်သွားပါ रे ကျွန်တော်တို့လည်းချိန်ရင်ပတင်းပေါက်ကနေအိမ်အောက်ကိုငုံကြည့်လိုက်ရဦးထင်ကျော်ကလက်ရိုက်တင်ပုတ်ကိုမြောက်ကိုကင်စေပြီးရနောက်အိမ်ပေါ်ကိုလက်ညှိုးညွန်လျက်အင်္ဂလိပ်သင်းတပုတ်ကိုပါဇက်တန်ဆုံးပါချာကလေးနဲ့မှုတ်လို့နေပါ रे တခါတည်းများကြတဲ့အခါမြောင်ကြီးကသူ့ကိုခိုင်းစေတဲ့အကြောင်းနားလေတဲ့ဟန်နဲ့စော်ကစားလျက်ရှိရာကနေပန်းဦးများတင်ထားတဲ့စင်မောကနေစင်အိမ်မော်ပရင်းပေါက်တို့လှင်မြန်ပေါက်ပါစွာခုံတက်လိုက်ပါ रे ကျွန်တော်တို့လည်းအခန်းပရင်းပေါက်နဲ့မနီမဝေတစ်ခုသောမောင်ရဲကနေကိုရှိန်တက်ကကြီးစုလျက်ရှိစင်ပါပဲမြောင်ကြီးကပရင်းပေါက်တန်းတိုင်းများအကြားကနေလှင်မြန်ပေါက်ပါစွာခုံကူးပြီးတော့ကရင်ပေါက်တက်လိုက်ပါ रे ဒီကအောက်ထက်ကဦးထင်ကျော်လည်းတန်ဆုံပါချာကလေးကိုအရင်တုန်းကထပ်ပို့ပြီးတော့ကျဲလောင်စွာမနာမနေမှုပြန်လျက်ရှိရာမြောင်ကြီးကအလောင်းနဲ့တူတဲ့ပုံတံတန်းကိုတစ်ချက်နှစ်ချက်မြနန်းကြည့်ပြီးရနောက်နှစ်ဖူးအလေတက်တဲ့ပေါ်ကိုချိန်ရွယ်ပြီးတင်းမုံနဲ့တအားလွှဲပြီးတော့ထူပါရီ။ gain ဘယ်နဲ့ရှိစာကိုုံဘူးကျုပ်ပြောတာယုံမိမို့လား။အောက်ထက်မှာတစ်စိမ့်လောက်စောင့်ကြအောင်များဒီကောင်ကြီးကိုကျုပ်သွားပို့လိုက်အောင်မဲလို့ပြောပြီးဦးထင်ကျော်လည်းမြောင်ကြီးကိုတန်ချိုးနဲ့မော်တော်ကားပေါ်ကိုဆွဲတင်ပြီးရနောက်ထွက်ခွာသွားလျာကျွန်တော်နဲ့ကိုုံဘူးလည်းတယောက်မျက်နှာတယောက်ကြည့်ရင်နဲ့အံ့အားသင့်ပြီးတော့ကြံရိတ်ခဲ့ပါရီ။နိုင်ဝက်ခတ်များကြားတဲ့အခါဦးထင်ကျော်ပြန်လည်ရောက်ရှိလာတာကြောင့်ကျွန်တော်တို့သုံးဦးစလုံးအိမ်သို့မောင်းနေခဲ့ပါရီ။အိမ်ကိုရောက်တော့ဦးထင်ကျော်ကမောင်ဖိုးလူကိုကော်ဖီသုံးခွက်ဖြောစေပြီးရနောက်ကျွန်တော်တို့လည်းကော်ဖီများကိုတောက်ကြရင်နဲ့ဘဲနဲ့လည်းကိုတင်မောင်းအထူးဆက်မြင်ရပြီမဟုတ်လားဗျာလို့မေးတယ်။မြင်ရပါပြီဗျာလို့ပြေတဲ့အခါဦးထင်ကျော်ကကိုုံဘူးခမရဲ့ဘိုးကတော်ကတော့လူတယောက်ဆင်းပြေးသွားတာတော့မှမြင်ရတယ်ဆိုပါလားဗျာတဲလဲညံများတယ်မိမပဲဒီညံတွေကသူစီမနာကြီးပဲပေါ့ဗျာနှုတ်ပေမဲ့သူကတော့အားပေးကူညီမှုတိုက်တွန်းမှုတော့ပဲရှိတယ်လို့ပြောတယ်ဒီကဦးအောင်မူကဒါဆိုရင်တော့တရခန့်အစ်စ်ကိုမိဖို့လိုတယ်ဆရာလို့ပြောတဲ့အခါဦးထင်ကျော်ကမြောက်ကြီးကတော့နံပါတ်1တရခန့်ပေါ့ဗျာသူ့ရဲ့တခင်ကနံပါတ်2တရခန့်မဟုတ်လားခမရဲ့ပလိတ်ဥပဒေမှာဘလို့များရှိတယ်လဲလို့မေးတော့ဦးအောင်မူကသူ့ရဲ့တခင်ဘသူလဲဆရာသိပါရစေလို့မေးတော့ဦးထင်ကျော်လည်းစာရွက်ကလေးတစ်ခုကိုလမ်းပေးတာကြောင့်ကျွန်တော်တို့လည်းဖတ်ချူကြည့်အောင်စာရွက်ပေါ်မှာတော့မစ္စတာချွန်စင်တမိုင်းလို့ပါရှိပါတယ်ဦးထင်ကျော်လည်းစေးတန်ကိုစစ်ထည့်ပြီးတော့တောင်းရင်းနဲ့ဒီလိုပြကိုတင်မောင်ရဲ့ခမည်းတော်ကြုတ်ပြောခဲ့တဲ့အတိုင်းပဲဒီမိမကိုကြည်ရတာကြုတ်တဲပြီးတော့မတင်ကြဘူးလင်းရဲ့အလောင်းတော်မှအိမ်ပေါ်ကနေမကြသေးဘူးတနခါကလေးတဖုံဖုံနဲ့စကားပြောတဲ့အခါမှာလဲကြားကြည့်ကြည့်တယ်မို့လားဒီလိုမိမများဟာများသောအားဖြင့်ဘာလို့တတ်တယ်လဲမြောက်မထထရမယ်သူ့ရဲ့ယောက်ျားဥွှေကုန်းကလည်းသူ့ထက်အနည်း20လောက်ကြီးတယ်ဒီလူကြီးကလည်းအယုတ်ဆိုးတယ်ဗျပြီးတော့ဒီလိုမိမမျိုးဟာကောင်းကောင်းမွန်မွန်စားတော့ပြီးတော့ချမ်းချမ်းသာသာနဲ့အငိမ့်စားနေရပြန်တော့ဒီလိုစိတ်မျိုးတွေပို့ပြီးတော့ထားကြွာလာပြန်ပါရောဗျာဒီတော့ဘသူနဲ့ဖြစ်မလဲလို့လိုက်ပြီးတော့ရှာတဲ့အခါသူ့ရဲ့အိမ်မှာဆရေးလုတ်တဲ့အကောင်နဲ့ဖြစ်မယ်ဆိုရင်လည်းဖြစ်နိုင်တယ်မဟုတ်ဘူးလားဒီကောင်ကလည်းကြုတ်တွေ့ပြီးပြီအဲ့ဒီကောင်ကအညာသားဆိုပဲဗျရိုးတော်ရိုးပါရဲ့တဲပြီးတော့အယုတ်ဆိုးတဲ့အကောင်များဥွှေကောင်ထထောင်မှဆိုးသေးတယ်ခိုက်ကလည်းနည်းနည်းလေးမှမချဘူးဒီတော့ဒီလိုအကောင်နဲ့ဘယ်နည်းနဲ့မှမဟုတ်နိုင်ဘူး
ဒါကြောင့်မောင်ကိုမာရီလမ်းမှာတွေ့တော့ကဒီကောင်းရဲ့အချောင်းနဲ့ပတ်သက်ပြီးသူ့ကိုနည်းနည်းလေးတောက်ခေါက်ကြည့်လိုက်တော့တခါလေးထွက်လာတယ်မဟုတ်လားလို့ပြောတယ်။ဒီနောက်ဆေးတံကိုတဖန်မင်းကြီးလိုက်ပြီးရတော့အိမ်မှာလွန်ပူနဲ့ဖောက်ပြီးသခိုးဝင်နေဆိုတာကရောဗျာရုံတိုင်းစရာလားဗျသခိုးသာဖောက်မယ်ဆိုရင်တော့လွန်ပူရာကြတဲ့လှစာမုတ်ကလေးတွေဟာအပြင်ဘက်ကဖနက်ချုံမှကြီးပဲကြရမယ်အခုတော့သူတို့လုပ်တဲ့ပုံကအတွင်းရနေပြီးလွန်ပူနဲ့လွန်ကြတဲ့လှစာတွေကိုဓမြက်စည်းနဲ့လှည့်ပြီးတော့ဒေါင်းတစ်ခုမှသိမ်းရတယ်မဟုတ်လားခြေကျော်ကလေးနဲ့ကြမ်းကြားထဲမှာကပ်ပြီးတော့ကြံရိတ်ခဲ့တဲ့အမုတ်ကလေးတွေကိုမှန်ဘလူးနဲ့မနှဲရှာပြီးတော့ကြည့်လို့ကြောက်တို့တွေ့ရတယ်မဟုတ်လားလို့ပြောတယ်ဒါနဲ့အမိုင်ပုံးထဲမှာခမားမှွေပြီးတော့ရှာတာကဘာများလဲလို့မြင်လိုက်တဲ့အခါဦးထင်ကျော်ကလည်းကိုရင်းကြီးတွေကတစုံတစ်ခုကိုထုတ်ပြီးတော့ကျွန်တော်တို့ကိုပြတာတာကြောင့်ကြည့်လိုက်ရအနီးရောက်စက်ကူတစ်ချက်ကိုကက်ကြီးနဲ့ဝိုင်းပြီးတော့ကြိုက်ထားတဲ့စက်ကူပိုင်းကလေးတစ်ခုကိုတွေ့ရပါတယ်ဒီဟာကဘာလဲဦးအောင်ဘူးသိရလားကြောဘက်မှာနည်းနည်းတော့ကြည်စမ်းပါဘာတွေ့ရတယ်လဲလို့မေးတော့ဦးအောင်ဘူးကခက်ဆီးဆီးတွေတွေ့တယ်လို့ပြောတယ်ဒီတော့ဦးထင်ကျော်ကလည်းစေးပါတော့ကောဗျာကောကိုဗျဒါသိရလားအိမ်ထဲရတကားကိုလွန်ပူးနဲ့ဖောက်ပြီးတော့အပေါက်ကြီးဟောင်းလောင်းနေမယ်ဆိုရင်ဥွှေကုံမြင်ပါဆိုလို့အတွင်းကနေတကားဆေးရောက်နေတူအောင်လို့စက်ကူအနီးနဲ့ခိတကထားတာပေါ့ဗျာဒီဟာလေးကိုတွေ့တော့မှကြုတ်ထင်မြင်ချက်အတိုင်းရှေ့ကိုဆက်လိုက်ရင်အမှန်တွေ့တော့မယ်ဆိုတာစိတ်ချသွားတာကိုဒီတော့မှကြုတ်လည်းပဲမသိန်းတင်ရဲ့အကြောင်းကိုတခါလိုက်ပြီးတော့စုံစမ်းကြည့်ပြန်တော့မန္တလေးမှာမေဂျာဝိုက်နဲ့တခါရာဘူးတယ်မြောက်မှထားတတ်တယ်ဆိုတဲ့အကြောင်းသိရတယ်ပြီးတော့ကိုတင်မောင်ကိုကြုတ်ပြောတဲ့အချိန်မှာစလီတင်တင်မောနဲ့တူစည်းပြီးတော့လာတယ်ဆိုတာကိုထောက်ရင်တော့တင်မောဘွားအရာရှိတယောက်နဲ့ဖြစ်ရမယ်လို့သဘောရတာကိုတခါတမိုင်းမှာလဲဥရွှေကုန်းရဲ့ခြံတွေရှိတယ်အငားချထားတဲ့လူတွေကလည်းမြမာကြီးပဲမို့လားဒီထဲမှာဘိုးတယောက်လည်းပါတယ်ဒီဘိုးရဲ့အိမ်ကိုအိမ်လာခတောင်းတဲ့အခါမှာမသိန်းတင်ကိုယ်တိုင်မော်တော်ကားနဲ့သွားပြီးတော့တောင်းလိရှိတယ်ဆိုကြောင်းသူတို့ရဲ့အိမ်မှာစရေးလုတဲ့အကောင်စီကနေကြုံစုံစမ်းပြီးတော့သိရတယ်တခါထပ်ပြီးတော့စုံစမ်းပြန်တော့ဒီဘူဟာအရင်တုန်းကဆလီတင်းဆိုတဲ့တင်ပေါ်မှာဒုတိယအရာရှိလုပ်မှုတယ်ဆိုတာကိုသိရပြန်တော့မသိန်းတင်းမန္တလေးကနေဆင်းပြီးတော့ပြန်လာတဲ့အချိန်မှာမစ္စတာဂျွန်ဆင်ကဆလီတင်းတင်ပေါ်မှာဒုတိယအရာရှိဟုတ်မဟုတ်ကိုအေယာဝတီတိုင်းအောင်ကြုတ်သွားပြီးတော့မေးကြည့်တော့တခါတည်းကြိုက်နေတယ်ဗျဒီတော့မှဥွှေခွန်ရဲ့မိမဟာဒီဘူနဲ့ဖြစ်နေကြတယ်ဆိုတာကိုကြုံရှိမိတာပဲလို့ပြောတယ်ဦးအောင်ဘူးကတော့တည်ပြီးတော့ကောင်းတဲ့အဆက်အဆက်ပဲလို့ထောက်ခံပါတယ်ဒီကဦးထင်ကျော်ကဦးအောင်ဘူးစဉ်းစားကြည့်စမ်းပါတခိုးများဟာအင်ရှင်ကိုရုတ်တရက်မတတ်ဘူးဗျသူတို့ကိုအပြင်းထန်မခုခံရင်တဲပြီးတော့မလုပ်လို့ဘူးပြီးတော့လေမသိန်းတင်ရဲ့အခန်းထဲမှာတန်တစ်တာထားတာကိုအခန်းပြန်ရနေပြီးတော့မြင်ရရဲ့သားနဲ့မသိန်းတင်ရဲ့အခန်းကိုတော့မဖွင့်မဲနဲ့အင်ရှင်မှာအိတ်နေတဲ့အဖိုးကြီးကိုတတ်ပြီးတော့သွားတယ်ပစ္စည်းလဲဘာတစ်ခုမှမပြောက်ဘူးဆိုတော့ယုံစရာလားဗျာလို့ပြောတယ်စေတံကစေချွင်းများကိုပြာခွက်ထဲကိုခါချပြီးရနောက်ဆက်လက်ပြီးဒါပြင်လဲကျုပ်ပြတဲ့စလိတ်တို့ရဲ့ပါးစပ်မှုတဲ့တန်ဆောင်ဘာကြာကလေးရဲ့ပတင်းပေါက်အောက်တက်တဲ့မှာတွေ့ရတဲ့အကြောင်းနဲ့ဥွှေကုန်းရဲ့တက်တဲ့မှာမြောက်အမွှေးများတွေ့တဲ့အချက်တခုလက်ရိုက်တင်ပုံတခုအလောင်းသားမှာတွေ့တဲ့အချက်တခုဒီအချက်တွေကိုမသိမ့်တင်တဲ့မစ္စတာဂျွန်ဆန်တို့ကတင်မော့ဘော်ကလေးကနေစပြီးအတီကျွမ်းဖြစ်လာကြတဲ့အကြောင်းတမိုင်းအောင်သွားပြီးတော့အင်လာခတောင်းတဲ့အခါမှာလဲသူကိုယ်တိုင်သွားပြီးတော့တောင်းတဲ့အကြောင်းများနဲ့ဆက်ဆက်ကကြည့်လိုက်တဲ့အခါကျတော့ဧကနာမသိတဲ့ဟာသူ့ရဲ့လင်ကြီးကိုတတ်ဖို့မစ္စတာဂျွန်ဆန်နဲ့ပူးပေါင်းပြီးတော့ကြံစီတယ်လို့ဆိုကြောင်းကျုပ်ယူဆမိတယ်လို့ပြောပါတယ်။ဒီတော့ကျွန်တော်ကခမရဲ့အယူအဆတည်ပြီးတော့စစ်ဆက်ပါတယ်ဗျာလို့ချီးမွမ်းလိုက်တယ်။ဦးထင်ကျော်ကဆက်လက်ပြီးဒီတော့ကျုပ်လည်းပဲမစ္စတာဂျွန်ဆန်ရဲ့အိမ်ကိုတွားရောက်ပြီးတော့စုံစမ်းတဲ့အခါသူ့ရဲ့အိမ်မှာမြောက်ကြီးတစ်ကောင်ကိုလက်သက်မွေးပြီးတော့ထားတဲ့အကြောင်းဒီမြောက်ကြီးကိုထိန်းတဲ့ကလားကအရင်တုန်းကမြောက်ပွဲပြစားမှုတဲ့အကြောင်းဒီမြောင်ကြီးကအင်မတန်လိမ္မာပြီးခိုင်းစရာလှုပ်တတ်တဲ့အကြောင်းသိရတာကိုကိုတင်မောင်ရဲ့ဒီမြောင်ကြီးကိုခဏလောက်ငှားပါမယ်ဆိုတဲ့အကြောင်းမြောင်ထိန်းတဲ့ကလားကိုချော့ပြီးတော့လက်ကလေးပါကလေးပေးခဲ့ရသေးတယ်ဗျငွေ90ပြည့်ပေးပြီးတော့ဒီမြောင်ကြီးကိုငှားလာခဲ့ရတယ်လို့ပြောတယ်ဒီတော့ကျွန်တော်ကဩဒါဖြစ်ရင်တော့ကလားလို့ဝေးပြီးတော့ခမားသွားတာဒါကြောင့်ငိုလို့ပြောလိုက်တယ်အစ်စ်ပဲပေါ့ဗျာကဲကျုပ်ရဲ့ဝတ်တရားတော့ပြီးပြီဦးအောင်ဘူးလို့ပြောတဲ့အခါအဝမူကလည်းဟုတ်ပါတယ်ဆရာကျွန်တော်တို့ရဲ့ဝတ်တရားသာလိုပါတော့တယ်အလို12နှစ်တောင်ထိုးသွားပြီပဲဆရာရဲ့ကျွန်တော်ကိုခွင့်ပြုပါအောင်လို့ပြောကနှုတ်ဆက်ပြီးတော့ပြန်သွားပါတယ်နောက်တနေ့မနက်7နှစ်ချောချောခန်းမှာကျွန်တော်တို့လည်းလက်ဖက်ရည်များတောက်ပြရတဲ့
စလိတ်များကိုစီတောက်လျက်ရှိကြစဉ်တိုက်ရှိကနေမော်တော်ကားတစ်စီးစိုက်ကတံအောင်ကြာရပြီးအင်စပက်တော်ဦးဝင်းဘူးလည်းအိမ်ပေါ်တို့ပြာကြီးပြာရပြစ်တက်ခဲ့ပြီးရနောက်မစ္စတာဂျွန်ဆင်ကတော့တီဗီကောဆရာရဲလို့ပြောလေရာဦးထင်ကျော်ကအေးစစ်စစ်ရှိလာတဲ့အမူအရာနဲ့စေးတန်းကိုကိုက်ပြီးသူ့ကိုယ်သူတက်ပြီးတော့သေးတာမဟုတ်လားလို့မေးလိုက်တယ်ဦးဝင်းဘူးကအထိတ်လန့်နဲ့ဆရာဘယ်ကကြားတယ်လို့မေးတဲ့အခါဦးထင်ကျော်ကပြုံးပြီးခမားပြောလို့သိရတာပဲလေဘိုးဆိုတဲ့လူမျိုးဟာအခက်သားပဲလားဗျသူတို့ရဲ့အကြံစီကိုနည်းနည်းလောက်ရှင်းပြသွားရင်တော့အချက်ကွဲခံလေးမရှိဘူးသူတို့ကိုသူတို့အဆုံးစီရင်လိုက်ကြတာမျိုးပဲမဟုတ်လားလူဆိုတာအချက်ကိုအသက်ထက်ငဲစရာအကြောင်းမရှိဘူးမဟုတ်လားဒါနဲ့ဘယ်တော့မှသိတယ်လဲလို့မေးတော့ဦးဝမှုကဒီကနေ့မနက်အစောကပဲနေဆရာကြီးသူကိုသူခြောက်လုံးပြုတ်နဲ့ပြစ်ပြီးတော့တတ်တယ်ပြီးတော့မြောက်ကိုလည်းသူ့ရဲ့အခန်းထဲမှာပဲသူမသေးခင်ပြစ်ပြီးတော့တတ်ခဲ့တယ်မြောက်ထိုင်းနဲ့ကလားကိုတော့ရှာမတွေ့တော့ဘူးထွက်ပြေးသွားပြီလို့ပြောတယ်ဒီကဦးထင်ကျော်လည်းတပ်ပြင်းကိုချလိုက်ပြီးသူ့အပြစ်သူစီရင်သွားတာပေါ့ဗျာဒီလိုလူမျိုးတွေလို့တနာစရာတဲမရှိလာဘူးနှုတ်ဝိမဲ့မသိန်းတင်တယောက်တော့ကတော့ဝမ်းနဲ့ပါရဲ့ဗျာလို့ရေရွတ်လိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှောက်ထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှောက်ထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ